ဒီချင်းလေးမှာကာပူလေးဒီ၄ကွက်မြောက်ပေါ့နော်၄ကွက်မြောက်မှာထားပြီးတော့ဒီ F position လေးနဲ့တီးရင်အရင်အဆင်ပြေပါတယ်အဲ့ဒါမှလည်းကျွန်တော်တို့ဒီ intro မှာပါတဲ့ rhythm အလုံးလေးတွေတွဲလုံးလေးတွေပေါ့နော် rhythm မှာတွဲတီးသွားတဲ့အလုံးလေးတွေကဒီ position နဲ့မှာပဲအဆင်ပြေမှာပါအဲ့တော့ဒါ A ပေါ့နော် A ဒါပေမဲ့ F position နဲ့ပေါ့နော် F နှစ်ပါး C နှစ်ပါးအဲ့လိုတီးမှာပေါ့နော်အဲ့ဒီမှာတွဲသွားမဲ့အလုံးလေးတွေအရင်တီးပြပါမယ်3ကြိုး2အကွက်ပေါ့နော် open ပြန်ဖိမယ်အဲ့တိုင်းပဲ၄ကြိုးမှာအဲ့တော့ကျွန်တော် F နဲ့တွဲမဲ့အလုံးတော့เนาะပြီးရင် C နဲ့တွဲမဲ့အလုံး၄ကြိုးမှာပါနော်ခဏအလုံးတော့နှစ်ချက်တီးတယ်ပေါ့နော်ပြီးရင်လက်ကလေးလေးလွှတ်လိုက်မယ်ပြန်ဖိမယ်ပြီးရင်လက်တန်းလက်ကလေးလွှတ်မယ်ပြီးရင်လက်တန်းပေါ့နော်၄ကြိုးverse မှာ F နဲ့ F sus4 လေးပေါ့နော်ဒီလက်တန်းလေးကိုဒီမှာထောက်လိုက်တာပေါ့နော်လာB flat ပေါ့နော် B flat ကဒီ5ကြိုးနံပါတ်1အကွက်မှာပေါ့နော်ဒီလက်ညှိုးလေးကဖိလိုက်မယ်ကျန်တဲ့လက်တကြွယ်လေးကတော့2 3 4ပေါ့နော်လို့စီပြန်ရောက်မယ်ပြီးရင်လာလာလာတာရာရာပြီး B flat ပြီး chorus ကအဲ့မှာ D minor နှစ်ချက်ပေါ့နော်ဟုတ်တာပေါ့နော် G minor သွားတာပေါ့နောက်ပြီးတော့လေသူက chorus ကို fade off ပဲတီးတော့တာပေါ့နော်တချင်းလေးကပြောမယ်ဆိုရင်တော့လွယ်ပါတယ်ပေါ့နော်ဒါပေမဲ့ဒီ rhythm အလုံးလေးတွေ intro မှာဒီဟာလေးတီးရတဲ့နဲ့ဒီတချင်းဆိုတာတန်းပြီးတီးပါတယ်ဒီတချင်းရဲ့အရေးကြီးဆုံးအပိုင်းကဒီ intro ပါပဲ intro အလုံးလေးတွေပေါ်အောင်တီးနိုင်ဖို့လေ့ကျင့်ရမှာဖြစ်ပါတယ်အဲ့တော့1 2 3 4
လေးပါပဲတချင်းမှာ F ပါမယ် F-sus ပါမယ်ပေါ့နော် F-sus 4ပေါ့နော်ဒီမှာ3နဲ့4နဲ့ဒီလိုလေးကင်မယ်ဒါ1နဲ့2နဲ့ပေါ့နော်အဲ့ဒါရဲ့ပြီး B flat ပါမယ်ဒါရဲ့ C ရဲ့ဒါပါပဲဟို chorus မှာမှကျွန်တော် D minor လေး B like ဆိုအဲ့ဒါလေးလောက်ပဲပါတာပါintro လေးပါပြီးတော့လာတဲ့အလုံးလေးတွေကလည်းရိုးရှင်းပါတယ်ကျွန်တော်တို့ဒီမှာပေါ့နော် key A ဖြစ်တော့10နှစ်ကျိုး10ရဲ့ဒီ3ကျိုး9အကွက်ပေါ့နော်ဒီနှစ်ခုကိုတစ်ခါလေးတွဲပြီးတီးရမှာပေါ့နော်အောက်ကနေပင့်ပြီးတော့3ကျိုးလေးကိုပဲနော်17 9ပေါ့ပြီးရင်ပြီးရင်၄ကျိုးပေါ့နော်9 17 3ကျိုးက17 9ပေါ့မီရီတို